ဟုတ်ပါပြီဟုတ်ပါပြီကဲအပေးမယ်နော်ညီမလေးအပေးမယ်နော်ညီမလေးကောင်းဆုံးဆုံးမယ်ဟုတ်ကဲ့ပါညီမလေးကဲ့ပါ Myawady, Myanmar.